အခုတင်ဆက်ပေးမယ့်အားကစားသတင်းကတော့2023စီးကိန်းပြိုင်ပွဲမှာပါဝင်ရှင်ပြိုင်မယ့်အားကစားသမားများအမည်စီးရင်ပေးသွင်းမှုကိုအောက်တိုဘာလ25ရက်နောက်ဆုံးသတ်မှတ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။2023စီးကိန်းပြိုင်ပွဲမှာပါဝင်ရှင်ပြိုင်မယ့်အားကစားသမားတွေရဲ့အမည်စီးရင်ပေးပို့ရမယ့်ရက်ကိုအောက်တိုဘာလ25ရက်ကိုပြောင်းလဲသတ်မှတ်လိုက်ကြောင်းသိရပါတယ်။2023စီးကိန်းပြိုင်ပွဲရဲ့အင်ရှင်မြန်မာနိုင်ငံအိုလံပစ်ကော်မတီကပြိုင်ပွဲဝင်နိုင်ငံတွေကိုကစားသမားအမည်စီးရင်ပေးပို့ဖို့အောက်တိုဘာလ15ရက်ကိုနောက်ဆုံးသတ်မှတ်ခဲ့ရာက2023စီးကိန်းပြိုင်ပွဲကိုလာမယ့်ဒီဇင်ဘာလ11ရက်ကနေ22ရက်အထိနေပြည်တော်ရန်ကုန်မန္တလေးနဲ့ငွေဆောင်ကမ်းခြေတို့မှကျင်းပပြုလုပ်မှာဖြစ်ကအားကစားနည်း32မြို့မှာစုစုပေါင်းရွှေတစ်စည်း463ချီးမြှင့်မှုစီစဉ်ထားပါတယ်။2023စီးကိန်းမှာပြိုင်ပွဲဝင်နိုင်ငံလိုက်ပါဝင်ရှင်ပြိုင်မယ့်အားကစားနည်းတွေနဲ့အားကစားသမားအရေအတွက်ကိုဇူလိုင်လ10ရက်ကစာရင်းကောက်ယူမှုပြုလုပ်ခဲ့ပြီးကစားသမားတွေရဲ့အမည်စီးရင်ကိုတော့အောက်တိုဘာလ25ရက်နောက်ဆုံးထားပြီးပေးပို့ဖို့သတ်မှတ်ထားခြင်းဖြစ်ပါတယ်။မြန်မာနိုင်ငံကအရှင်ဖြစ်ကျင်းပပြုလုပ်မယ်2023စီးကိန်းပြိုင်ပွဲမှာဒေသတွင်း17နိုင်ငံလုံးပါဝင်ရှင်ပြိုင်မှုသဘောတူညီမှုရရှိထားပေမဲ့လည်းနိုင်ငံအချို့ကအားကစားနည်းအချို့မှာပါဝင်ရှင်ပြိုင်ခြင်းရှိမရှိကိုအောက်တိုဘာလ25ရက်စာရင်းပိတ်သိမ်းချိန်မှသာအတည်ပြုနိုင်မှာဖြစ်ကြောင်းသိရပါတယ်။မြန်မာနိုင်ငံအိုလံပစ်ကော်မတီမှတာဝန်ရှိသူတဦးက17နိုင်ငံလုံးပါဝင်ရှင်ပြိုင်မှုသဘောတူညီမှုရထားပြီးဖြစ်သလိုအားကစားသမားအရေအတွက်တွေလည်းပေးပို့ထားပြီးဖြစ်ပါတယ်။ဒါပေမဲ့အားကစားသမားအရေအတွက်နဲ့ပါဝင်ရှင်ပြိုင်မဲ့အားကစားနည်းအမျိုးအစားတွေကတော့အပြောင်းအလဲအနေငယ်ရှိနိုင်ပါတယ်။ဘယ်နိုင်ငံကအားကစားသမားဘယ်လောက်နဲ့ဘယ်အားကစားနည်းတွေမှာရှင်ပြိုင်မလဲဆိုတာကိုအော်တိုဘာလ25ရက်နောက်ပိုင်းမှာအတည်ပြုနိုင်လိမ့်မယ်လို့ပြောကြားခဲ့ပါတယ်ရှင်။